Hello ဒီမှာပေါ့နော်ကျွန်တော်လာမေးကြတယ်ပေါ့နော်10တန်းမအောင်ပေါ့နော်10တန်းမအောင်10တန်းမအောင်ဒါပေမဲ့ဟို10တန်းမအောင်နေညီကိုတွေကြောက်တော့တန်းတဲ့အင်ဂျင်ပေါ့နော်တန်းတဲ့အင်ဂျင်ကိုလှုပ်ချင်တယ်ပေါ့နော်အဲ့တပတ်မှသွားချင်တဲ့ညီကိုတွေကြောက်ဘယ်လိုလုပ်ရလဲဆိုတော့ပေါ့နော်ကျွန်တော်ကဒီGS နဲ့ပေါ့နော် GS နဲ့အရင်ဆုံးတင်မော်တာလောက်ရတာပေါ့နော် GS နဲ့အရင်ဆုံးတင်မော်တာလောက်ပေါ့နော် GS နဲ့အရင်ဆုံးကျွန်တော်တင်မော်တာရှောက်ကြတယ်ပေါ့ GS ဆိုတာဘာလဲဆိုတော့ကျွန်တော်တင်မော်မှာMassman ပေါ့နော် Massman ပို့ရပဲလောက်ရတာပေါ့နော် Massman duty ပဲလောက်ရတယ် Massman duty ပဲလောက်ရတယ်ပြီးရင်ချက်ကြီးကိုကူးချက်ပြုတ်ဒါပေမဲ့အဲ့လိုပေါ့နော်အဲ့လိုနဲ့ကျွန်တော်စီစားပဲ6လာပေါ့နော်စီစားပဲ6လာတော့တမောတစ်ခေါက်လိုက်ပေါ့နော်တစ်ခေါက်လိုက်ပြီးရင်ပြန်လာလို့ရှိရင်ပေါ့အဲ့ GS နဲ့သူတွေကဒီတက်တဲ့ engine ပေါ့နော်ကိုကြိုက်တာရွေးပြီးတော့ပြန်ပြီးတော့တက်တဲ့ engine ပြန်လိုက်လို့ရတယ်ပေါ့နော်ဒါကတော့ခုနကပြောတဲ့10တန်းမောင်တဲ့ညီကိုတွေသူတို့မေးထားတဲ့ဟာပေါ့နော်သူတို့ဒီ10တန်းမောင်ဒါပေမဲ့တက်တဲ့ engine လုပ်ချင်တယ်ဆိုရင်တော့အဲ့လို GS နဲ့တစ်ခေါက်လိုက်ပြီးမှကျွန်တော်တို့ဒီတန်းတဲ့အင်ဂျင်ဘက်ကိုပြန်ပြောင်းလို့ရတယ်ပေါ့နော်ဟုတ်အဲ့ဒါလေးပြပြပေးတာပါ